င်းလာပါခင်ဗျာကျေးဇူးအိန္ဒိယဆာလာစားအောင်နော်ဒီနေ့ကကျေတော့အိန္ဒိယဆာလာစားတာပါဒီဆိုင်ကမှာတော့တော့ပပတန်ဆိုမပလာကျော်ပပလာကျော်နဲ့တော့ဒီဘက်ကကြတော့ site tree ပေါ့နော်သူကအထက်မှာ pick up pick up မျိုးစုံပါတယ်ကျန်တာသိရတိလာမသိဘူးသိရတိတောင်မဟုတ် line တပိုင်းတော့ဘာလို့ဒါကြတော့နေတာမသိဘူးတရားရင်စားမယ်ဖပလာရကြည့်ပဲနော်နှစ်ချက်ပဲပါအကျအဲ့ဒါဆိုတော့ဒီကတည်းကနေတဲ့ဦးဒီမင်းစဝိတ်တဲ့ကတည်းကပါပါဘယ်လိုလဲတည်တည်တော့ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲတမ်းရသည်အမေမျိုးစီနေနေစမ်းဟုတ်လားမျိုးစီဟင်ချင်းချင်းပါအဲ့ဒါမဟုတ်ဘူးဆင်းရဲပါဘင်းစားလေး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 ဘင်းစားလေเออดีนะเนี่ยยัวซามิมามาครับどうよ。え、なんか、そのカルガ。ちょっとねねね、ちょっと遅いね。ねね、手のしん、さ。いや、電流まで、あてが不審なのにやれ。うん。で、やろ、わまにピケねやれ。いかがさ。いかがしょう。あ、え、でね、どうほら。うん。いや、そんなんじゃない。Careful, yes, a bit hot. Yeah, thank you. Let's go to the madras. Chicken madras? Yeah. And the rice. This sauce comes with the biryani, yeah? And then the rice. Is that everything? Okay, thank you. That's all, Dhanba. Dhanba, what's the joke? Chicken tikka. Oh, that's chicken tikka. Oh, မကဒီမှာဟိုပါလို့ရှင်တာရေးထည့်ပြတယ်ဒီလိုမျိုးဟိတစ်ခွက်မြင်ပါပြီးသွားပြေးနာမှာဆက်တတ်လိမ့်မယ်ဒါတော့ကျဲမှားရတဲ့ chicken ပါလဲမတ်တရာမတ်တရာလဲစတားဟင်းစတားကာရီနဲ့ပြီးရက်ကကြတော့ထမင်းဒီမှာကြတော့သူဓမ္မမှားလို့ရှိရင်အမင်းနဲ့သူဒီလိုဟင်းနဲ့တွဲပြီးတော့လာတာပြီးရင်ဒီကျုပ်ကျော်ကြတော့ဒီဆိုင်မှာပါဘောလို့ခြားတယ်ဒါကလည်းဓမ္မကိုကျုပ်ကျော်ကပြီးရတယ်မသိဘူးနော်ဟင်းမသိဒီဆိုင်မှာပဲတွေ့ကြည့်ရခြားဆိုင်မှာမတွေ့ဘူးသူကဒီမှာသာ chicken တက်တယ်တော့အောင်အောင်ချက်ကင်းနေကျွတ်အတိအကျဟင်တော့တော့ရအောင်စားကျတဲ့ရဆုံးယူစားတယ်ပြရပြရဥမာလို့ဒီမှာခင်းနေတာပဲပြရဆုံးမပေးခေါမနာပါဒီမှာပြရတံပေါ့လို့အနဲ့အရင်မမို့မလားဒီမှာတံပေါ့ဆိုလို့ရှိရင်အသားဆုံးလေးရတယ်
တော့ခင်နေရတော့ပဇွန်နဲ့ပါရတယ်ကျုပ်တံပေါက်လည်းရှိတယ်နည်းရပါတယ်ဆန်းနည်းမှမလုပ်ဘူးဆန်းတော့ဆန်းအမှတ်တင်ပါဆန်းလည်းမသိဘူးအာတံပေါက်တော့တံပေါက်ပဲကျေးဇူးတင်ဆန်းဆန်းအစ်မရရှိရှိလေးမာမင်တရားနဲ့မာချက်ထားပါစို့ဒီကနေရှိနေချာတော့လည်းတော့ဘယ်လိုလဲ။ဒါတော့ဒီမှာဒါမှမမလို့လည်းကျွန်မပြောရအောင်။ဟင်းနဲ့မပြရဘူး။ဟင်းခပ်ပေါ်ပဲပြရအောင်စားမှုမပြရအောင်။ဟဲ့တော့လုပ်ပြရပါ။အဲ့ဒါလည်းဒါကြီး။ဆောဆူတောက်ဆူရှိနေတယ်။ဟုတ်ပါရှင်။ဆိုင်အေးကာရီယာကြတော့ spicy တိတ်မပြင်းအောင်။အဲ့တော့ pinot rice ပုံမှန်ဆန်အရောင်လေးတွေပါအဲ့ဒါပဲကွာရချင်တယ်အော်ဒီတစ်ခါတော့ဆက်ရတော့လေးရဆက်လေอืมဆက်ရရပြဘာလို့တဆာဓမ္မောက်ထရရပြီပြီးရတာတော့ chicken leg grass chicken ကပ်တောင်းရရတော့ဒီဆုံးကအပြည့်နဲ့ဆက်လို့လား။ဒီဆုံးကရစ။ချက်သားချပြေမုံ။ဒီမှာချက်မယ်ဒီမုံစားရတယ်။ဒီမုံကပူစီကြီးရပါတယ်။ဟုတ်ပါ။အကျဉ်းချက်တော့ပေါ့မချက်ဘူး။ပါရတာလည်းကာရီယာ Yeah, I'm fine. Yeah, yeah. Just stormed across the office. Yeah, stop. Spike it. Oh, no, no, no. Wait, Spike, I'm a sour. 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 I'm a sour.အစားအတော့လည်းနော်ညနေဆက်တဲ့ဟာလည်းမတူရှင်တယ်။ခဏကြတော့ကျွန်တော်ပဲထင်တယ်။ဘိုးရတော့ဘိုးနေနေဆက်လိုက်တယ်ရအောင်။ညမပန်းနေဆိုလို့ရှိရင်တော့ရလာ။ဒီတော့အနှစ်တရာချက်ထားခြင်းရ။ပြတော့ခုနကလေတံပေါက်မှာလေသူတို့မြို့သီးထဲမှာမီးရနော်အဆက်ယူလာမယူလာမီးရတံပေါက်ထဲမှာလေမမီးရပြီးပါတံပေါက်ထဲမှာဟုတ်တယ်ဒီမှာမားပါစားမြို့သီးချက်မြက်ထင်တယ်ဒီဒီတံပေါက်တော့ဘယ်လိုမြက်ပါမလဲဒီလေတချို့ဆိုရင်အဲ့လိုပဲစားလို့ရတယ်စပိုင်တော့ပါထက်ချက်တော့မလဲထက်ချက်တယ်မလဲမြို့သီးလောက်ရည်ရောင်းဆောင်တမဲသူကအနည်းလေးစိမ့်တယ်မသိဘာထမင်းလည်းမသိအမှန်တကယ်အထမင်းဝဝိုင်းထင်လို့မှားလိုက်တာအထမင်းရည်မှာမျိုးစုံရှိရနော်အဲ့လို plain မဲ့ရှိတယ်ဒီလိုမျိုးဟာပီလောဆိုအရောင်လေးနဲ့ရှိတယ် keema rice တို့ mushroom rice တို့လည်းရှိတယ်ဒီမှာဒီတော့ကဗာလေဒီကဆိုင်ဆိုင်မှာ coconut rice ဆိုပြီးရောလေอืมအုံးမဲ့မဟုတ်လားဘယ်နဲ့အုံးကြီးချစ်တယ်ရောဒီနည်းမော်တဲ့အုံးထမင်းစမဟုတ်ပေါ့အပားနိုးရယ်နော်ဟုတ်နိုးရယ်နော်ဟုတ်ဆုံးတော့ရတာသူကဒီ spice နဲ့အရင်မပြင်းတင်းတင်းလေးတူတာမင်းရဲ့မောင်လည်းလောကဆူးနည်းနည်းလေးခိုင်းခိုင်းတော့ဆက်တာတက်တော့ဟိုလိုမျိုးလေးဆက်တာထက်နည်းပူလိုပဲစားဆိုင်နေဟိုလို spicy တောင်မဖြစ်တယ်မှာဒီစက်ကြတာတော့လို့ရတော့ညိုးတယ်တော့နားရတယ်ဒီဟာကလောက်ဆက်လည်းမဆက်လည်းတခြားလောက်ရတခြားလောက်အတန်းနေတော့မှာဖြစ်နေတယ်တခြားလောက်ရဒီစားရဘေးအိမ်တော့မှလမ်းလျှောက်လိုက်10မိနစ်စားမယ်ကြော်ပဲရှိတယ်။10မိနစ်လောက်ရှိရမယ်လားမေးရတယ်။တခါမှမစားဘူး။ဟမ်းမဖို့လို့အကင်းနဲ့စားဖို့လို့ဟမ်းမ။ဈေးကတက်ပဲကွာ။ဟုတ်လား။ဒီတော့တမတူပုံမှန်ကြက်သားနဲ့ဆိုလို့ရှိရင်ဒီကြက်သားကြီးနဲ့ဆိုလို့ရှိရင်ဈေးနည်းလေးပေါ့ဗျာ။嗯他也那了他好像都差不多他嘛。嗯都改了他们那些了。嗯你就问。是人家一个小孩吧呀。他们不是人家。嗯为啥都听得着不就。嗯好听得着。好了。嗯这个妈。听差不多被送给了。听差不多送给了。
ရက်ပြီးခင်းနေပဲဆောက်ရတယ်တက်ကင်းကမ္မလေးခင်းနေချက်ဆောက်အဲ့တော့ကောမန်နေမှာအမြဲတဲ့ထမင်းဆိုင်ဘာလို့ခင်းရလဲဆိုတော့ဒီမှာခင်းနေပဲရနေကြဆိုကြည့်ချင်းကြတော့ကျွန်တော်ညက်ရကောင်ဒီကနံပါတ်5ပါတယ်ဆယ်ဟာလေးဘယ်လိုလဲညက်လေးအဲ့ဒါဆက်လက်နေမင်းဒီမှာစတင်တာအားလုံးတော်တော်ဘာမှသောက်လိုက်တယ်နော်ချစ်တဲ့ကြောင်ရိုးစက်ခရင်းနဲ့ပါတယ်ဟင်းအချင်းတွေကဖွင့်နေတယ်အရင်ယူကတ်အောင်ကတ်တယ်ယူခါနေတာလေခဏလာလိုက်ဟင်တွေ့တော့ဟင်းအချင်းတွေထတာလေคนน่ะเนี่ยหลุดแท้ดีๆนี่อย่าห่วยหล่อฮะก็สักทีมาเป็นอีกหน่อยค่ะไปเชื่อว่าจะได้อยู่อ่ะครับจาวาเนี่ยช็อกโกแลตเนี่ยไปตาวาปูปูเนาะปูล่ะหุบเลยปูเนี่ยเหรอมินช็อกโกแลตปิ้งมินมินมินช็อกโกแลตหุบเหรอมินช็อกโกแลตอยากไปไปในปักซ่าดูแบบจะรับช็อกโกแลตอืมก็ไม่ก็ไม่ติดตามอันนั้นเปล่าอ่ะมินดาတော့ခုနကကြတာဟင်းအကုန်လုံးအကုန်လုံးပေါက်ဆက်တော့ကြည့်ချစ်သွားရေးရမိမချက်လက်ကြတော့ခုနကကြတာဟင်းပါတယ်မကုန်တော့ပြောင်းသိမ်းလာဒီမှာကိုယ့်ကိုထည့်ရတယ်ဒီမှာဘိုးရဲ့ပေးရတော့ကလာအိပ်ပေးမယ်အိတ်ကတစ်ဆိုင်လုံးထည့်သွားတော့သူတို့ဟာလည်းလည်းနေလို့မရအောင်အမေဘာသာမကောက်ပါဘူး။အဲ့ဘိုးရဲ့ကောက်တယ်။အော်။ရှိနေကောက်တယ်။